သာသနာတော်နှစ်2539ခုနှစ်ကောဇာတဂရေ1358ခုနှစ်တရင်ကျော်လာပြီကျော်73ရက်နေ့ညသခိုင်းတောင်ယိုးညဆက်ကြကြောင်းတဲ့အတွင်တည်ရှိသည့်သဂမကြီးတို့ရှုရည်ရဲ့ဇယတ်နံခေယကျောင်းဆောင်၌ရှင်ရင်ကျင်းပါသောပန်ဂိကမဟာဂတိနာဒါနကထိန်အလှူတော်ဖြစ်ပါတယ်ဤကထိန်အလှူတော်၌အထုတလီစီမံ၍ကထိန်ညံ့မကြီး၌လူတန်းဘွယ်ဝတ္ထုပစ္စည်းများမှာဒီကထိန်နှစ်ထပ်ညက်တင်ငန်းကြီးတတိနှစ်ဝန်းဆောင်ကြီးသုံးတီသုံးဒန်ရည်ရန်ကြီးတစ်လုံးလေးကျွေဖလားကြီးတလုံးငါနေရာထိုင်ခင်နေရာထိုင်တဲ့ငါအချောက်နန်းကထိုင်တဲ့ထုပ်ခொနဲ့ရသာယနာစီတော်ကြီးကိုတို့ရှေ့ဓာဦးကြီးတလုံးကိုရေဘုံ၃ဘုံ၁၀နဝကမ္မလူတော်မူကြက်တတောင်းဖြစ်ပါလေ။ပြီးကြပင့်တန်ငါဆယ်တပါးအတွက်တပါးတပါးလျင်သင်္ကန်းတွင်ဆုံးတစုံခဏတယံချွေချင်းထုတ်တထုတ်ဖျောင်းနိုင်တထုတ်ဆက်ပြမှုခဲသွားတိုက်တန်းသွားတိုက်စီကာဘိုလေးအနီဆက်ပြတွဲရွှေဝါဆက်ပြငါတိတာဦးသေးတရားတို့ယတယနာစီတော်ကြီးနောက်ရှူစေနာရှူစေရှာဖို့စေပယုတ်စီနေထိုင်နဝကမ္မတပါးတပါးနဲ့ရှူတော်မူအားရကြနောက်ရေဆက်ချဘရောဘွဲ့နိုင်ကရောဘွဲ့တဘွဲ့ဝန်ဆောင်ကြီးတတိနဝကမ္မရှူတော်မူ300ချာ3000ချာအဲ့ဒါဓမ္မကြီးတော်ရှုရမှုပြုပြီးတော့အားလုံးသောဓမ္မမိတ်ဆွေတွေဦး20ရောနှစ်စဉ်နှစ်စဉ်ပြုနေကြဖြစ်တဲ့ပန်ဂိကမဟာကထိန်လှူတော်ဖြစ်ပါလေမိတ်ကောင်းဆွေကောင်းဆိုတာမိတ်ဆွေဆိုတာကောင်းတဲ့ကုသိုလ်လုပ်ငန်းမှာမိတ်ဆွေရှိတယ်မကောင်းမှုအတူပြုကြတဲ့နေရာမှာလည်းသဘောတူမိတ်ဆွေတွေရှိနန္ဒာနဲ့မစင်အတူထားလို့မရနန္ဒာချင်းမှမစင်မစင်ချင်းမှအဲ့တော့ယဟန်ယဟန်ချင်းမှာနွားနွားချင်းမှာဇယိုက်တူရာပေါင်းရထက်တယ်ကောင်းမှုမှာမိတ်ဆွေကောင်းရှိတယ်လို့မကောင်းမှုဘက်မှာလည်းမိတ်ဆွေဆိုတာရှိတယ်ပန္နရာခီးသွားကြပြီဆိုတော့ကလျာဏမိတ်မိတ်ကောင်းဆွေကောင်းမိတ်ကောင်းဆွေကောင်းဆိုတာဘာလဲသရတရားမရှိသေးသောပုဂ္ဂိုလ်သရတရားရှိအောင်ဆောင်ရွက်ပေးခြင်းသီလမရှိတဲ့ပုဂ္ဂိုလ်သီလရှိအောင်ဆောင်ရွက်ပေးခြင်းတမာတိမရှိသေးတဲ့ပုဂ္ဂိုလ်တမာတိရှိအောင်ဆောင်ရွက်ပေးခြင်းဒါနသီလဘာဝနာကုသိုလ်လုပ်ငန်းတွေမှာဥဆောင်ဥရွယ်ပြုပြီးတော့အပေါင်းအဖော်တစုကောင်းမှုပြုကြတယ်ဆိုတဲ့နေရာဥဆောင်ပြီးတော့တို့ဒါတော့လုံးကြအောင်ဆိုဟေးတို့ဒီကုသိုလ်တော့ပြုကြမယ်ဟေးဆိုလိုက်ရင်မကြီးမညူပဲနဲ့ဝိုင်းဝန်းပြီးတော့ကုသိုလ်ကောင်းဖို့သူပြုကြတဲ့ပုဂ္ဂိုလ်နာမည်ရခီးကြစကားပြောပါလိမ့်မယ်ဗျာအဲကြောင့်ဘုန်းကြီးတို့ကခဏခဏပြောတယ်ချိန်လေးတွေကတိတ်တူတောင်းနေတော့ကိုယ်ပိုင်လုပ်ငန်းတွေလှုပ်ထားကြတော့အထူးအဖြင့်ကုသိုလ်လုပ်ငန်းတွေကြိုးစားပြီးပြုကြပါရမီလုပ်ငန်းတွေကြိုးစားပြီးဖြည့်ကြဘာဖြည့်လို့လဲဘုရားပြောထားတဲ့စကားရှိတယ်
Abhagan ko bhikkhave jīvī dhammano dānaṁ pariddhaṁ lahūkaṁ Bahu dhokkhaṁ bahu pāyātaṁ Mandāyāṁ bodhāpāṁ kādhāpāṁ kūtalāṁ sarītāpāṁ yāma sarīyā Nāti zādhātā āmaranāṁ Bhikkhave turo gaunu Mano dānaṁ lūroya jīvī dhāta dvihā Abhagan Nela javi, Paredan do la javi, Lahuga adiru mian la javi. Aradakamahi de senzano Luria adadia ne lavi, do lavi, adiriga mian lavi. Eri ne do adimian a lubua yare a kagliva. Niare kalagli a guima. Bene mian nija the lane. Kua gu bian sin za po Bahu dhokkha Kua sin ye ziya si sin ye ziya riya Ninya dwi chyo un bido Kung sung dwa re ninya riya Dhokkha bhi dhokkha sin ye bhi Dhari ne vay chen gu nyara Dhari na lu suro Bahu ba ya dhan Bhamyan phi un ma vali Bariman Piu Mavali Bela Belu Haria do Mitazu Jayo Lao Mavali Mille. Had he so in the dinner where Chania goes home in Jadam? It of Hea Babule, Mandaya, Hera did the retabido. Botavan, Yinya ne be on Loka. Retabido, Yinya ne be on Loka. Pare dhri chaya maalel, mera. Luri adhya ne laare, do laare, adhi miyan laare. Ngaru adhya ne laavi, do laavi, adhi miyan laavi. To ne zindwe jyuniyara, doa dukha te na, gero dukha te na. To re duya kong song dhwaare che niya, so yin se di na, ching kong ni cha na, mera. Erari dhri chaya mera. Vito diyong loa mhe, bhani diyong loa mhale mhiro, yinyane diyong loa mhe. Vito diya gu kao lai to, ta diya, vito, yinyaye. Bhani bhale, ta diya bhinya. Eri ta di bhinya, cha bhiro diyong loa cha. Ero bhyan chou lai ye. Adhivu mye aung ji cha Dokkha gu dokkha manti aung lo cha Dhab yoda Adhivu mye aung ji Dokkha gu dokkha manti aung lo Thiro di bhiyen ba lo cha malhe Kadabhan kudala Kudala gaunne lo ngandu Kadabhan Chenshi rong joza bhiyo cha Kadabhan kudalan kudu Mya mya yaung lukya Daitone Ninambhaka saridabhan vyama sariya Vyama sariya Ndura gongyiro jinsen Saridabhan jyosabhi jenya Saridabhan vyama sariya Ndura gongyi mya mya piyo Atukya Iro bhyaya daitone jaga Di kudu Mya mya yaung Ni Dura gong mian mian piyo ato. Dika Udo mian mian yaong lo. Nika Dura gong mian mian piyo ato. Badu ma nagoa gong la ra mo bu no. Agama yiri di lo be. Nene nene deza deza. Dana biu lai, bila sao di lai, bauna bua mian lai, di se lai, biye yo lai, diya na lai. De lo ne deza deza gong ama. Nāsūṁ bhavāne yīn sūṅkhaṁ yā kāṁyā yāma. Pero, Pāpilu dhāri phayā dhaitūṁ dhalē sūrū, nāthi zādhātā āmbarana. Zādhātā mūyipvā lādhāyino tātavāri hā. Āmbarana madhīre tātavāsūrā. Nāthi tiyaukamā mishīvū. Mūyipvā lādhāyino tātavāri hā. Madhīre dhūsūrā.
ရောင်းမှမရှိဘူးမသေးမဲ့သူဆိုတာလဲရောင်းမှမရှိဘူးမသေးနိုင်တဲ့သူဆိုတာလဲရောင်းမှမရှိဘူးဒါပြင်အားလုံးဘာဖြစ်မှလဲလို့ဝေးရင်အေးအားလုံးတည်ကြပါတည်ကြပါဆိုတော့မသေးသေးခင်မှာရှင်နှံပါရှိတယ်ပိုရာရဲ့နာရာရဲ့ကိုရှိတယ်အားလုံးဟိုးပါပဲနောက်ဆုံးထိုင်ရာကနေမထနိုင်ထရာကနေမထိုင်နိုင်နော်ထိုင်လိုက်ပြီဆိုဖြင်းပြကြနော်ထလိုက်ပြီဆိုတော့လဲအတင်းဆွဲကလေးလေးများလို့အဲ့ဒါဒကမကြီးကြီးတို့တွေ့ပါကနော်ကိုတွေ့ပြီပဲမို့လားဒီတော့အသက်ကြီးလာပြီဆိုရင်ဒကမကြီးဒီကိုခန္ဓာကိုမပိုင်တော့ဒကြီးလာရင်ကိုခန္ဓာကိုမခုသွားနိုင်တော့လာနိုင်တော့လှုပ်နိုင်တော့ဘာသူကယူဆရမှာလဲဆိုတဲ့ပုံစံนี่မန်နေပေါ့လေအားလုံးကြာမန်နေယောဂကင်းနေမန်နေဒါပေမဲ့ခန္ဓာကိုယ်ကဘာလုပ်တာလဲဆိုသူ့လှုပ်သူ့လှုပ်တာလေသူ့လှုပ်ကဘာလဲအိုးမယ်လေဖြည်းဖြည်းဖြည်းအိုးမယ်လေနောက်ဆုံးဘုံမှုကြအောင်အိုးမယ်လေအဲ့ဒီအိုးလာပြီဆိုတော့ကိုယ်ခန္ဓာကိုယ်မပိုင်တော့ပြီးတော့စိတ်သွားတိုင်းကိုယ်မပါတော့ကိုယ်လှုပ်ချင်တာဖြစ်တော့အဲ့ဒီခါကျတော့ခေါဏပြောတဲ့ဌာနလုပ်ငန်းသီလလုပ်ငန်းဘာဝနာလုပ်ငန်းနေအရွယ်ကောင်းတော့ကသင်သည်အားထုတ်နိုင်ပါသေးလားလို့မေးရင်အမထုတ်နိုင်တော့ဒါကြောင့်အသက်ကြီးလာတဲ့အရွယ်ဟာကမ္မထံအားထုတ်ရမယ်อยู่แห่หมกปูเนาะกรรมฐานเองกาเเม่อัตถะจี้เเปกูกรรมฐานอาถุกันหยาบ่าวโลดงกรรมฐานลงงานมาตมถะลงงานมาขันนัยทุกขันธามาสวนอาบ่ရှိတော့ဒါကြောင့်กรรมฐานอาถุเมโยคีอ่ะจำมาอีกกองว่าเด้อ่ะเองกาเเบะพี่รอบ้องยี่อ่ะပြောจินน่ะกะกูตะกะมายี่ดิบ้องยี่เนี่ยซะตุยซะเนี่ยဒီနေ့ဒီကမာကြီးတို့ရှူရင်တို့တော့တင်းအေးတို့တော့ကြီးတို့ဒီတဲ့ဟိုလူလဲဒဂါယုတင်မောင်ဒီကမာကြီးတော့ကြီးသူကဒန်ကြီးဟမ်ပြီးတော့ကျက်တွန်ကြီးပါလာဒီကမာကြီးပါပါရတယ်ဘုရားအေးဒီမကောင်းပြန်လာဘူးအဲအသက်ကြီးပြီမို့လားပါပဲဘုန်းကြီးတို့စတွေ့စားဒီကမာကြီးတွေအတော်တွက်တာပဲယူမဒီကမာကြီးတွေခုဖြည်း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 နဲ့ဘာဖြစ်လာလဲဟုတ်လားဒီလေးလာပြီနော်ဒီတော့အသက်ကြီးတဲ့ဒကမာကြီးတွေကိုယင်းနီနီဘုန်းကြီးပြောချင်တာကဒကမာကြီးတွေအသက်ကြီးလာပြီနော်ခလေးတွေစကားနားထောင်ပါလို့ပြောချင်တယ်အသက်ကြီးရင်ခလေးတွေစကားနားထောင်ရပါနောက်ပြီးတော့ခလေးတွေနဲ့တက်အောင်နေကြပါဘာဖြစ်လို့လဲဆိုတော့မတည့်လာရင်မတထာဘူးလေဟုတ်ပါဘူးကိုဆက်ဆက်ဒီစားဟိုအမေဆိုတဲ့မန်ကရှိနေတာဟိုဆရာလောက်လာတဲ့မန်ကရှိတော့ပြီးတော့သူတို့ကလှုပ်ရှားနိုင်တဲ့အရွယ်ရှားနိုင်ဖွေနိုင်တဲ့အရွယ်ဆိုကိုငယ်ငယ်တုန်းကလိုပဲသူတို့ကလည်းမန်တက်မယ်လေအမေကဘာမှလည်းမလုပ်နိုင်မနဲ့ကိုကကိုမနေဘူးရှင်တော်တော်ရှည်တာပဲဆိုတော့အောင်းသွားတော့ဒီလိုမို့လားအဲ့တော့အရင်လုံးမပြောနဲ့တော့အရင်လုံးမန်လာမဲလာမလုပ်နဲ့တော့ဘာလို့လို့ဆိုကိုကမှကိုခန္ဓာကိုမှမနိုင်တော့ဒီတော့သူတို့လူငယ်တွေကလည်းလူငယ်တွေမန်ရှိလိမ့်မယ်လေအဲ့တော့အသက်ကြီးလာလို့ရှိရင်ကလေးတွေနဲ့တည်းအောင်နေပါကလေးတွေစကားနားထောင်ပါနားမထောင်ခဲ့ရင်ဘာဖြစ်မလဲဘူးရဲ့ဒါတော့တဲမတဲ့ခြင်းတော့ထိုင်ရာကနေထခြင်းလို့ထူလိုက်ပြီဆိုတော့ตุละแต่ขันธ์นาก็บาตั้วบิช่องซ้วยไล่หลุละม้องอ๋งงั้นปิ่มเเละตาอ๋อมิบะบะจีนั่นหิงลุ้มมาเเละเอ้ถ่ายไล่หลุลุ่ชะไล่หิงปะสงยุเปียกะเนจู้เเละตาเปียงดีโลหารีเเละตุ้ยผู้มาบะนะตูรุเเละตูรุใส่เนโอ้เอ้กูอาเมียนกูอะเมียนย่อแกซูแกลุ้กแกม้าแกดาရှိရင်တော့အဲ့ဒါအထူးသတိထားဟိုလေတော့မယ်ဆောင်ရှားခံရမယ်ဆောင်ဆွဲခံရမယ်အငေါက်ခံရမယ်အ
ဲ့ဒီအခြေအနေတွေဒီကမာကြီးတို့ခန္ဓာရှိနေရောက်ကိုရောက်မယ်နောက်ပြီးတော့တစ်ချက်မသေးခင်စကြလေးမှာအိယာတဲ့ပက်လက်ယောဂခံစားပြီးတော့ဆေးရုံပေါ်မှာပက်လက်သမားတွေအများကြီးမဟုတ်လားအကိုအဲ့လိုတော့မရောက်သေးဘူးနော်အဲ့တော့အဲ့ဒါလေးတွေသတိထားပြီးတော့တကယ်တမ်းကျတော့ကိုယ်ပိုင်လုပ်ငန်းဟာဘာလဲဘုန်းကြီးရဲ့ခဏပြောတဲ့ဘုရားခေါ်တဲ့ကုသိုလ်များများရဖို့ကုသိုလ်ရဖို့ဆိုတာပိုက်ဆံကုန်မှကုသိုလ်ရတာမဟုတ်ဘူးเนาะဓမ္မကြီးတို့ကုသိုလ်လုပ်ငန်းနေနားလေတယ်ကုသိုလ်ရမဲ့လုပ်ငန်းလုပ်ပါကုသိုလ်နဲ့ချင်းကုန်လုပ်ပါနောက်ပြီးတော့နှစ်နံပါတ်သူတော်ကောင်းကြီးတွေများများဖြစ်အောင်အားထုတ်ပါအဲ့ဒါဘုရားရဲ့အဆုံးမှဘာဖြစ်လို့ဘုရားပြောလဲနတ္တိဇာတတအမရဏမသေးတဲ့သူဆိုတာတရားမှမရှိဘူးသေးကိုတေးကြအောင်မယ်နော်ဒါတော့အခုမိကောင်းဆွေကောင်းနေရှိကြတော့တနေ့တကြိမ်ဟေးတို့ကထင်ခင်းကြအောင်မယ်ဟေးဒီလိုမို့လားဟိုမိဆွေတွေကလည်းအဲတော်ရှုဒီနေ့ကထင်းကမကြဘူးအကြပြီခင်းမယ်တဲ့ဆိုတော့ဝူကြီးတန်းကြီးမလုပ်ကြနဲ့လीမိဆွေတွေကလည်းဟုတ်လားနော်သူဥဆောင်တို့ပါမယ်သူကုသိုလ်ပြုတို့ဝင်မယ်ဒီတော့တရက်တစ်ဆယ်ဆိုရင်လည်းတစ်ဆယ်စုကြပြီဟုတ်လားအဲဝုတ်ကြီးတာဝန်ကြီးဒီလိုလေးတော့မလုပ်ဘူးဝုတ်ကြီးတာဝန်ကြီးဆိုရင်ဟောနောက်ဘုရား तू ကတထေးမာကြီးဖြစ်ပြီအဲ့ဒါသူ့ဝင်သွားပြီးအစီအခံဖြစ်နေဦးကုသိုလ်လောက်တာတော့မှန်တယ်နော်ဒီစัจเจ้าကြီးရှိတယ်ဟုတ်လားကုသိုလ်တော့ပြုတယ်သို့တော့သူ့မိပြီးတော့ဝုတ်ကြီးတန်းကြီးလုပ်ရင်သူ့အိမ်မှာသွားအခါစားဖြစ်တတ်တယ်ဟောပေါ့လားဝိသာခာရဲ့အပေါင်းအသင်းအချံရဘယ်လောက်ရှိတယ်လို့ကြားဘူးလေ900နော်အဲ့ဒါတငယ်ချင်းမတွေပဲကုသိုလ်တူပြုကြတာပဲဒါပေမဲ့သူတို့ထက် तू ကသရတာတယ်သူတို့ထက် तू ကဝရိယတာတယ်သူတို့ထက် तू ကဇွဲတာလေအဲ့ဒီလိုဝရိယတွေတရားတွေဇွဲတွေတာတော့ तू ကခေါင်းဆောင်ဖြစ်သွားတာအဲ့ဒါလေးတက္ကမကြီးတို့အာလုံးသတိထားရမယ်ချက်ကလေးနော်အေး तू ခေါင်းဆောင်ရင်ဒိုလဲပါနေရဒိုပြီးတော့ तू ခင်းရင်ဒိုလဲကထိန်ခင်းတာပဲမဟုတ်ဘူးလားနော်အဲ့တော့မိတ်ဆွေတစုသူတထေးမာကြီးဖြစ်ဘာဘူးလို့ငါသူ့အိမ်သွားအိမ်စီလို့ရမှာငါလည်းတထေးလုံးမှာပေါ့ဒီလိုမဟုတ်ဘူးလားဘုန်းကြီးတို့ကာတိယာနီတို့ကာလီတို့တငယ်ချင်းမှာပဲကုသိုလ်ပြုတော့ကာလီပြုရင်ကာတိယာနီပြုတယ်နော်သူတထောင်ကငါတထောင်သူတစုံကငါတစုံသူသရာရှိသလိုငါလည်းသရာဒီလိုအားတွေမျှပြီးပြုခဲ့တော့ကာတိယာနီလည်းတထေးမပဲကာလီလည်းတထေးမပဲပြီးတော့ဝိသခာရဲ့အယံမြို့သမီး900ဝိသခာပြီးချမ်းသာပြီပေါ့ဒါပေမဲ့နောက်လိုက်ဟာနောက်လိုက်ပဲခေါင်းဆောင်ဟာခေါင်းဆောင်ပဲမတူဘူးနော်ဒီချက်ကလေးဟာဘာမတူတာလဲခုနအစ္ဆတအရင်ချင်းအာမတူတာလေအဲ့ဒါဒကမာကြီးတွေကိုဘုန်းကြီးပြောချင်တာလားဘယ်ကုသိုလ်လုပ်လို့အစ္ဆတအရင်ချင်းထက်ထက်မြင့်မြင့်ဖြစ်အောင်အာမွေပြီးကုသိုလ်ကိုလုပ်ကြပါလို့ဒီလိုပြောချင်တယ်နော်ပန်းလေးတစ်ပွင့်ရေလေးတစ်ခွက်ပဲလူအစ္ဆတအရင်ချင်းကိုပြည့်နေအောင်ထားပြီးတော့လုပ်လို့ပါအဲ့တော့ခဏပြောချင်တာကဘုန်းကြီးတို့အတိတိနိဗ္ဗာန်ဇတ်တော်ထဲမှာမဟာသုဒ္ဓသောမဇတ်တော်ကြီးရှိတယ်အဲ့ဒီမဟာသုဒ္ဓသောမဇတ်တော်ကြီးမှာလာတယ်စကားလေးသုံးခုလက်ဆောင်ပေးခြင်းတရားတစ်ပါးသောနိုင်ငံတွေကအနာဂတ်မျိုးဆက်သည့်အနာဂတ်တိုင်းပြည်မှာခေါင်းဆောင်လုပ်ကြမယ်မျိုးဆက်သည့်မင်းလောင်းတွေပေါ့လေမင်းကြီးမင်းသားတွေ
တရားတစ်ပါးတက္ကသိုလ်နိုင်ငံဒီသာပမောက္ခဆရာကြီးထံမှာပညာလာပြီးတော့သင်ကြတယ်အဲ့ဒီပညာသင်ကြတဲ့အထက်မှာသုတသောမနဲ့ဗျမဒဟာတက္ကသိုလ်အလားလမ်းမှာစုံစည်းပြီးတော့ငွေချင်းဖြစ်ကြတယ်သုတသောမကဘယ်ဟာလဲလို့ဆိုတော့ကုရုတန်အိန္ဒပတ္တမြို့ကောရဗျမင်းကြီးရဲ့သားယမဒဆိုတာကဗာရဏတိုင်းဗာရဏတိကာတိဘုရင်ကြီးရဲ့သားငင်းသားတွေပဲ။စုံစည်းပြီးတော့တက္ကသိုလ်မှာပညာသူတင်ကြတယ်တငယ်ချင်းဖြစ်ကြတယ်ပေါ့လေ။ပြီးတော့တက္ကသိုလ်ဆရာကြီးကစာသင်ခန်းထဲမှာကျောင်းသားတွေစာသင်ပေးတယ်။စာပန်းချောင်းခောက်ပြီးတယ်။ကိုယ်နေရာကိုရောက်ကြတယ်။သုတသောမအတွက်ကတော့အချိန်တွေကအာပါဖြစ်လို့လဲဆိုတော့စာသင်ခန်းထဲမှာစာသင်တယ်များများသင်တယ်မြန်မြန်ရတယ်မမေ့ပြဘူးလို့သုတတော်မှာလောက်ညာကောင်းတော့ကိုယ်နေရာကိုရောက်တော့ချိန်ဒီအားနေတော့တငယ်ချင်းဖြစ်တဲ့ပြမဒတ်ကဒီလိုမှတ်ဒီလိုကြက်ဒီလိုဆိုးဒီလိုတွက်ဒီလိုတရစေပေါ့နောက်တော့ကြောက်ကံပြုတ်ပြီအထောက်ကူပြုတ်သင်ပေးတယ်ပြီးတော့ပြမဒတ်လည်းပဲတော်တော့ပေါ့ကျန်တဲ့မင်းကြီးမင်းသားတွေကဒီအကြောင်းသိတော့သုတသောမစီလာပြီးနီးခံကြတယ်တဲ့ပညာသင်ကြတယ်ဒီတော့သုတသောမဟာတရားတစ်ပါးတော့မင်းကြီးမင်းသားအနာဂတ်မျိုးဆက်တဲ့မင်းလောင်းဆရာဖြစ်တယ်လို့ကျန်တဲ့မင်းကြီးမင်းသားတွေအတွက်လည်းပဲသူဟာဆရာဖြစ်တယ်။ဒါကြောင့်သူ့ကိုပိဋ္ဌိအာစရိယနောက်ထောက်ကျော်ကဆရာလို့သက္ကရာကပိဋ္ဌိအာစရိယဒီလိုသုံးတယ်။ဒါနောက်ထောက်ကျော်ကဆရာပေါ့။ကဲဆိုကြဆိုအားလုံးပညာသင်ကန်းနေပြီလို့တက္ကသိုလ်ကပညာတွေတက်လို့ကိုယ်နိုင်ငံကိုပြန်ရမယ်ဆိုတော့ကျောင်းသားတွေအားလုံးဒီတာဘမုခဆရာကြီးကိုကြောကြတယ်ကြောပြီးတဲ့အခါကျတော့ဒီတာဘမုခဆရာကြီးကဩဝါဒပေးတယ်အားလုံးသောကျောင်းသားတွေကဒီတာဘမုခဆရာကြီးကိုကြောပြီးတဲ့အခါကျမလုပ်ကြပြန်လဲဆိုသုတသောမကိုဝိုင်းကြောကြတယ်အဲ့ဒီဝိုင်းကြောကြတဲ့အချိန်မှာသုတသောမကအနာဂတ်မျိုးဆက်တဲ့တိုင်းပြည်မှာခေါင်းဆောင်လုပ်ကြမယ်လူကြီးလုပ်ကြမယ်အများကိုဥဆောင်မဲ့ခေါင်းဆောင်တွေကိုပြောလိုက်တဲ့စကားလေးနှစ်ခုပါပြောလိုက်တယ်ဘက္ခတိဝတေတုဥပောတ္ထိကဟုတ်တယ်ဗျမာခာတံကရိယာထဘောဝချင်းတို့ဘက္ခတိဝတေတုလာဇန်းလတ်စုတ်ဘက္ခတို့၌ဥပောတ္ထိကဘက္ခတိဝတေတုလာပြီလာကွယ်ဥပုံနေကြီးတို့၌ဥပောတ္ထိကကိုယ်တိုင်ကလည်းဥပုံဆောင်သုံးကြသည်တန်းသူပြည်သားတွေကိုလည်းဥပုံဆောင်သုံးစေကြသည်ဟုတ်တော်ဖြစ်ပြီ၎င်းမောင်တို့မောင်တို့ဟာအနာဂတ်မှာတိုင်းပြည်မှာခေါင်းဆောင်လုပ်ကြမယ်မျိုးဆက်တဲ့ခေါင်းဆောင်လောင်းနေတယ်။ဒါကြောင့်တိုင်းပြည်မှာခေါင်းဆောင်လုပ်ကြမဲ့တင်တို့ဟာတင်ကိုအိဇတ်တအယီချင်းနေကောင်းမှုလိုအပ်တယ်။တို့ဖြစ်၍တင်တို့သည်တင်တို့နိုင်ငံကိုရောက်တဲ့အခါတိလာပြည်လာကွယ်ဥပုံနေကြီးတွေမှာဥပုံဆောင်ရမှာတင်တို့ကိုယ်တော်နဲ့ဥပုံဆောင်မှာတရိုင်းတပြေလုံးနဲ့ဥပုပ်ဆောင်သုံးပါစေတဲ့။နောက်နှစ်နံပါတ်ကအာကာတံအဲ့ဒီလာပြည်လာကွယ်ဥပုပ်နေကြီးတွေပါအပြည့်ပေးခြင်းဓာန်ပေးခြင်းသတ်ချင်းဖြတ်ခြင်းတိုင်းပြည်ထဲမှာအသားပေါ်ခြင်းအသားရောက်ခြင်းအသားဝယ်ခြင်းအသားစားခြင်းမှုတွေကိုမကရိယာထမလုပ်ကြပါအဲ့တော့လူရင်းလေးပြောလိုက်လို့ရှိရင်လာပြီလောက်ကဥပုံနေတယ်ဟာအလောက
ဥပုဆောင်မှာနိနာမကလာပြီလာခွေဥပုနေ ड़ी မှာတတ်တတ်လို့စတာဒီလိုမို့လားတိကဥပုဆောင်မှာနိကအဲ့ဒါပဲနေလေဟောလာပြီလာခဲ့တကမာကြီးတွေလာပြီလာခွေဥပုဆောင်လာလို့မေးဘယ်နဲ့ပြောဆောင်ပါမှာမှာပြောတော့လွတ်တဲ့ဥပုမပါဘူးလားသတ်သတ်လို့စားသလားလို့မေးရင်ဟောဟောလောက်ကုန်ပြီဒီတော့ဒီစကားတွေဟာသာသနာခင့်မဟုတ်ဘူးနော်ဖျားပွင့်တဲ့ခင့်မဟုတ်ဘူးနော်ဖျားမပွင့်တဲ့ခင့်အဲ့ဒီခိကြီးကာလာကြီးတောင်မှသူတော်ကောင်းပညာရှိကြီးတွေဟာလူသားတို့အားလုံးကောင်းဖို့ပါရီတိုက်တွန်းတယ်လေဒီသာပြေလာခွေဥပုံနေတယ်မှာဥပုံဆောင်မှာနေသတ်သတ်လို့စားဘာဘူးလို့သတ်သတ်လို့စားခိုင်းတာလေဆိုတော့အခုခုဒီအုပ်စုဒီအုပ်စုဒီဒကမာကြီးတွေအုပ်စုနော်ကြက်သားချက်စားမယ်ဆိုရင်ဘယ်နှကောင်တော့ကုန်မလဲအသိဘယ်နှကောင်တော့ကုန်မလဲခံမန်းစားအကောင်20လောက်ပြားဘူးလားနင်ဆက်လေးငယ်ကောင်းတော့ကုန်မပေါ့နော်တက္ကမကြီးအဲကိုကအဲ့ဒီဥပုံလေးအတွက်ကိုမစားဘဲနဲ့နေလိုက်ကိုတားသယုံကဆက်လေးငယ်ကောင်းရော့သွားမယ်အဲ့ဒီနေ့အတွက်သူတို့အသက်ချမ်းသာရသွားမယ်ဟာဥပုံလေးမှာပူရောင်းကောင်းတယ်ဆိုတော့ပူသက်ရောအခုတော့ဥပုံလေးကြတော့ပိုးတော်သေးသေးလားမသိဘူးနော်အမလေးနေပြင်ကဆုံးကတ်ဒီပေါ်တဲ့ဓမ္မုတ်ဒီကမှာတဲ့အာမြန်မာဗုဒ္ဓဘာသာကထိန်ကြီးခင်းတဲ့လာအဲပိုးတောင်သေးသေးတယ်နော်သာသနာဘကလူကြီးတွေနော်ပြောလိုက်ဘူးလေတတိုင်းနေပြည်လုံးလာပြည်လောက်ကိုဥပုံနေမှာဥပုံဆောင်ပါစေတဲ့သင်တို့ကိုယ်တိုင်လည်းဥပုံဆောင်ပါနောက်ပြီးတော့အဲ့ဒီနေ့တွေမှာတတ်ချင်းဖြတ်ချင်းအသားရောက်ခြင်းအသားဝယ်ခြင်းအမှုတွေမပြုပါနဲ့အသာမစားပါနဲ့သာသနာဘလူတွေတောင်လုံနိုင်နေတာသာသနာတွင်ရလူတွေမလုံနိုင်ဘူးဆိုတော့အဲ့ဒါကိုယ့်ဟာကိုယ်သာစဉ်းစားနော်ကျုပ်တို့ကသာသနာတွင်တကယ်ဘုရားအဆုံးအမတွေရနေတာပြီအဲ့တော့ကျင့်သလားလို့မေးတော့ပြောလေကျင့်ပါမကျင့်တော့ဘာဖြစ်ဘူးမဟုတ်လားဒီတော့သုတ္တသမကမှားလိုက်တဲ့စကားနှစ်ခွန်းအမောင်တို့ကိုတိုင်းပြည်ကိုရောက်ကြတဲ့အခါသင်လာပြည်လာကွယ်ဥပုံနေတယ်မှာသင်တို့ကိုယ်တိုင်လည်းဥပုံဆောင်ပါတိုင်းသူပြည်သားတွေလည်းဥပုံဆောင်ပါစေတဲ့နေ့အဲ့ဒီလာပြည်လာကွယ်ဥပုံနေကြီးတွေမှာတတိုင်းပြည်လုံးအသာသတ်ချင်းရောင်းချင်းဝယ်ချင်းအသာစားချင်းမှုတွေပြုပါစီနေဟုတ်လို့ဇီဝိတတာပြုတာနခွန်တော့နောက်ပြီးတော့သူဗျမဒတ်ကိုသေချာကြည့်တယ်သူတငယ်ချင်းဗျမဒတ်ကြည့်လိုက်တော့ဗျမဒတ်ကစိတ်လဲကြံ့နေလူလဲကြံ့နေရေခနဲ့ကြည့်လိုက်တော့မျက်ခုံးလေးတစ်ချက်ရှုံ့သွားတာကြည့်လိုက်တော့သူအစ္စတတ်ရက်ဆက်တဲ့အမူအရာကိုတွေ့တယ်ဒီတော့သုဒ္ဓသောမကဗျမဒတ်ကိုလက်ဆွဲပြီးတနည်းအားမှာနှစ်ယောက်တည်းဘာမှလဲဆိုဗျမဒတ်တဲ့ဟာတဲ့နိုင်ငံတင်ရောက်ရင်လေတဲ့တိုင်းသူပြည်သားတွေကြောသားရင်သားမချာမိမိလာခဲ့သူစောင့်ရှောက်ပါအထုတလီလာပြည်လာကဥပုံနေကြီးတွေမှာတင်အထုတရီထားပြီးတော့တင်ကိုယ်တိုင်လည်းဥပုံဆောင်ပါတိုင်းသူပြည်သားတွေလည်းဥပုံဆောင်ပါစေနောက်အသားသာချင်းအသားရောင်းချင်းအသားဝယ်ချင်းအသားစားချင်းအမှုတွေအဲ့ဒီနေ့တွေမှာတင်ကိုယ်တိုင်လည်းအထုရှောင်ပါတဲ့တိုင်းသူပြည်သားတွေလည်းအထုရှောင်ပါစေဘာဘူးလို့ဗျမဒတ်ကိုတီးချတယောက်တည်းခေါ်မှားရတယ်လေလို့ဆိုတော့သုဒ္ဓတော်မှမြင်လိုက်တဲ့အမြင်ကအနာဂတိဣမံဗျမဒတ်တကုမာရာနေတာယဘာရဏတိယမဟာဗျာဥပိစိတ်တတိဟောဒီဗျမဒတ်မင်းသားကသူ့နိုင်ငံဘာရဏတိုင်းဘာရဏတိမှာကောင်းဆောင်ဖြစ်လာခဲ့ရင်ဗာရာဏသီနိုင်ငံနိုင်ငံသားတွေဆင်းရဲဒုက္ခအတိရောက်ကြတော့
တိုင်းပြည်မှာခေါင်းဆောင်တယောက်တက်လာရက်ဆက်တဲ့ရုပ်မာတဲ့ခေါင်းဆောင်တက်လာရင်တိုင်းသူပြည်သားမတက်တာဘူးနော်တိုင်းသူပြည်သားဒုက္ခရောက်ကြီးကျယ်ဒုက္ခရောက်အခုလည်းပဲသုဒ္ဓသောမကဒီဗြဟ္မထတ္တသူဗာရာဏနိုင်ငံမှာဘယင်ဖြစ်ရင်ဗာရာဏတိပြည်သူပြည်သားတွေဒုက္ခရောက်တော့အဲ့ဒါနဲ့အထုတလီပါတယ်ဒါတော့ပြန်ညပြီဆိုပါလို့ကိုယ်နိုင်ငံကိုရောက်ကြဖြည်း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 နဲ့ခမဲတော်ကြီးတွေအသက်ကြီးလို့တောရဝင်လို့ဘယင်ဖြစ်ကြနိုင်ဝါဇံကံတော်ကုံလို့ဘယင်ဖြစ်ကြပေါ့လေအဲ့ဒီတည်းမှာဗြဟ္မတ္တတို့လည်းဘယင်ဖြစ်လာတော့လက်ထက်လည်းအာနာလည်းရောက်ပြီးတိုက်ပြီးလည်းရောက်ပြီးဆိုတော့သူတို့ကြာလောက်ပေါ့ဒါတော့နုညံ့သိမ်မွေးတဲ့သုတ္တသောမတို့လိုပုဂ္ဂိုလ်မျိုးရဲ့အောက်မှနေရတဲ့တိုင်းသူပြည်သားကတော့ချမ်းသာပြီပေါ့နှလုံးသားကြံ့ထန့်ကိုကျင့်ပြပြရက်ဆက်ရုံမာတဲ့ဗြဟ္မတ္တတို့ပုဂ္ဂိုလ်မျိုးရဲ့အောက်မှနေရတဲ့ဗာရဏတိုင်းသူပြည်ကြည်သားတွေကတော့ကန်ဆိုးပြီပေါ့ဒီတော့ဗြဟ္မတ္တကဘာလုပ်လဲဗြဟ္မရတ္တရာစာမန္တိနဝိနာပဋ္ဌာနဘုံစတိမန္တိနအသားနဲ့ကင်းပြီးဝိနာကင်းပြီးတော့မန္တိနဝိနာအသားမပါပဲပဋ္ဌံပွဲတော်နဘုံစတိမတည့်ဘူးကျမရဘရင်ကအသာသိကြိုက်တာလေအသာကြိုက်တော့ပွဲတော်တည်ရင်အသာမပါဘဲနဲ့သူပွဲတော်မတည်နိုင်ဘူးအာသာမပြေဘူးဒီလိုကိုအဲ့ဒီမှာအထက်ကရာစကားလေးတစ်ခုပြောတယ်ဘာဖြစ်လို့လဲလို့ဆိုတော့သူဟာတဲ့အတိတ်ကအသာစားတဲ့ဘလူဘဝနဲ့နီးကပ်တယ်ဒီဇာနာတောင်းတော့လူငယ်တွေကအသာအစားများတဲ့လူဟာဘယ်နဲ့နီးကပ်တယ်လဲမေးဘယ်နဲ့ပြောပြောစမ်းပါ။အော်ပြောစမ်းပါ။ဘလူဘဝနဲ့နီးကပ်တယ်။နော်။အသာစားတဲ့လူကနောက်အားလုံးငုံပြောရင်ကြမ်းထမ်းရက်ဆက်တဲ့ဘဝနဲ့နီးကပ်လာတယ်။အဲ့ဒီပုံကူမျိုးတွေများတော့အသာကြိုက်တယ်။အသာအစားများတယ်ဘုန်းကြီးတို့နိုင်ငံလည်းအသားစားတဲ့နိုင်ငံဘိုးဟူရနော်အမေအသားတက်လူတဲ့အသားစားပြီပါ तू အစားတာကိုဒီလိုမဟုတ်လား तू အစားနေတော့စားအောင်တိုက်တွန်းတာအသားတက်လူတဲ့အသားများများစားအဲမကြက်တကြက်ချက်စားရင်ပိုကောင်းတယ်ပိုအားရှိတယ်လာသေးတယ်နော်အသားဆိုတာလဲစားစားရှိရင်စားချင်တာပဲအစားလေးရှိရင်စားချင်တာပဲဒီလိုမဟုတ်လားဟောဘုန်းကြီးတို့တက္ကမကြီးတွေခွေးသားစားသလားမေးပဲနဲ့ပြောခွေးပါစားလေမစင်ခွေးမြင်တော့ကစားခြင်းနဲ့အာသာဖြစ်သလားလို့ဆိုတော့ဖြစ်ပါဘာဖြစ်လို့လဲစားစားမရှိလို့ဒီလိုမဟုတ်လားဝက်ပါစားတယ်ပြောပြောပြောမဲဒါကြချိုးနေတယ်ပါစားလေဝက်သားပါစားစားစားရှိလို့မလားခွေးသားကြတော့စားစားဒါပေမဲ့စားခွေးသားစားတဲ့လူကဘာပြောအမေစီကရုံးသားစားရင်ငှက်ဖြားပြောက်တယ်သူကစားတာကိုနော်ဒီတော့အသားအစားများတဲ့သူတွေဟာဒေါသအာကြီးတဲ့ရက်ဆက်ကြမ်းထမ်းတဲ့ဘဝကအလားများတယ်အဲ့ဒါလေးသတိထားပြီးတော့ကြာတို့နော်ကြက်သစ်တို့ကြောင်တို့မွေတို့စသည်ပေါ့ဗျာသူများအသာစနေတဲ့တတ်တော်ကြီးမရှိဘူးလားရှိပါပြီအများကြီးပေါ့ခွန်ကြီးတို့ရွှေဘူရောက်တော့ရွှေဘူကားကြီးမှာကြွက်ကြောကြွက်ကြောနဲ့ကြွက်တယ်လေအင်းအဲ့ဒါတွေမြင်နေသူတို့ကမယုံမရှာစတယ်ခွန်ကြီးတို့ယွန်းနေဒါပြန်စဉ်းစားကြည့်တယ်ဒီလူတွေကတော့ကြောင်ကလာဘုံပေါ်ရဲ့ဟဲ့ဟုတ်ဘူးလားကျွေးကြိုက်တာကိုမန္တလေးတော့မသိဘူးအဲ့ဒီရွှေဘုံတွေကတော့စားတယ်ဟုတ်ပြီလည်းစားတယ်နောက်ပြီးတော့ဟောင်းနာအုံတော့ရောက်တော့စားလေးကျော်စားလေးကျော်နဲ့ဘာမှတုတ်ကလေးနဲ့ထိုးတာလားလေးဘက်ကားလေးတွေဝယ်စားကြတာပဲ
စာလေးကျော်ကြိုက်တဲ့လူတွေကတော့ဘုန်းကြီးကစဉ်းစားတယ်အဲဒီလူတွေကတော့ကြီးတို့ရိုးသိမ့်တို့စွန်ရဲတို့ကလာတဲ့နဲ့တူတယ်ပေါ့လေကိုယ်စိတ်ထဲမှာမန္တလေးကြပါစားတယ်ဟမ်မိုးကြပြီလေမိုးကြပြီလေအဲမိုးကြပြီလေပရေးကျော်မို့လားအဲပရေးကျော်စားတဲ့လူတွေကတော့ဖို့တူဗဒတ်တူပုံထင်တော့လာတာနေမှာပေါ့ဒါတော့ရှေးစတော်ကြီးတွေကဘာပြောလဲလူသေးမြုံနိုင်ရာသုတ်တန်ကိုသင်ချိုင်နော်တကယ်သင်ချိုင်အစ်စ်ဟာလူပစပ်ပါဒီလိုမို့လားရှိသမျှအမသာကောင်းအတုပကောင်းပရစ်တော်မချမ်းဘူးအကုန်စားတာနော်ပရစ်ကစားပြီးတော့ကြီးတဲ့နွားသားကျွဲသားဆတ်သားဆင်သားတွေကုန်စားတာအဲ့တော့မစားရဘူးဘုန်းကြီးမပြောလို့သာသနာဘကလူဒီတောင်မှဒီဥပုံနေ့မှာရှောင်းနေသေးတို့ဟာသာသနာတွင်ဘုရုပါဒခေထဲမှာမုံမြန်လာတဲ့သာသနာတွင်မှာလူဖြစ်ကြတဲ့ဘုရားစကားတွေကြာရနာရကျင့်သုံးရတယ်တို့ကဒီဥပုံကလေးတောင်ဘာလို့မရှောင်းနိုင်ရမှာလဲနော်ဒကမကြီးဒီဒါကြောင့်အထူးသတိထားပြီးတော့ရှောင်းပါလို့ဘုန်းကြီးဒီလိုပြောခြင်းနဲ့ပြီးတော့ဘုန်းကြီးတို့စာမှာရှိတယ်ကျင့်စဉ်မှာမေတ္တာကမ္မထံကိုစီးပြန်း၍မေတ္တာအစွမ်းထက်လူသောယောဂီသည်အသာစားရှောင်းပါအလိုရမလဲနောက်ပြီးတော့သုတ်တန်ဒူရင်ဆောက်တည်သောဒူရင်ဆောင်ပုတ်သည်အသာစားလုံးဝကိုရှောင်းရတယ်ဘာဖြစ်လို့လဲဆိုတော့အသာစားပြီးသုတ်တန်သွားရင်မိစ္ဆာကောင်းတွေကိုတကားဖွင့်ပေးသလိုဖိတ်ခေါ်သလိုဖြစ်တယ်။သူတို့အသားစားတာကိုမလူတွေသိသေးရဲ့တပတ်တည်းအသားစားတော့အသားစားလာတာသူတို့ကသိတယ်။သိခဲ့ရင်အဲ့ဒီရန်သူတွေကအလွဲတကူအနှောက်ယှက်ပေးနိုင်တယ်။အသားစားမှုကင်းရင်အလွဲတကူအနှောက်ယှက်ပြူနိုင်ဘူး။ဒါကြောင့်သုတ်တန်ဒူရင်ဆောင်တဲ့ဒူရင်ဆောင်ပုဂ္ဂိုလ်ကအသားစားကိုလုံးဝရှောင်ရတယ်နောက်ပြီးတော့မေတ္တာကမ္မထံစီးပြန်ပြီးမေတ္တာအစွမ်းထက်ခြင်းတဲ့ပုဂ္ဂိုလ်ကလည်းအသာစားကိုမလိုရမလဲအခုဒကမကြီးတွေမနဲ့မိုးလေမေတ္တာမပို့ဘူးလားပို့ပါတယ်ညာအိယာဝင်လဲပို့တယ်အရှိယာနိုင်နေကြတော့လူနာပြမသတ္တဝါတို့ဘေးရန်ခတ်တဲ့ငိမ့်ညပါစေဒီလိုမို့လားဒေါသခတ်တဲ့ငိမ့်ညပါစေကြောင်းညခတ်တဲ့ငိမ့်ညပါစေနှလုံးစိတ်ဝါအေးချမ်းကြပါစေပို့ဘူးလားအော်နောက်ဖေးဘောက်ကကိုယ့်အဖွဲ့နဲ့တန်ကြတော့ဟဲ့ဘာလို့လဲသမီးပါသမီးအမေကျက်သားဆံမြုပ်ပြုတ်ထားတယ်နော်အဲ့ဒါကျက်သားကိုမြည်နေအောင်ပြုတ်လိုက်နော်ပို့တာကအရှိကနေတောင်းတောင်းမရောသေးကျက်သားမြည်နေအောင်ပြုတ်လိုက်ပါပြီးရင်တော့မပေါ့ကဲတော့ဒီမေတ္တာဖဲစွမ်းမယ်ဘုန်းကြီးတွေကဟောကရဏီယမတ္ထကုသလင်နာယန္တတန္တံပရာမိသမိသာတကောဥစုဇာသူဥစုဇာတဝေသောသတ္တမှုနတ္တိမာနိအဲ့ဒါဘာတုံးလဲမေတ္တာတုံးနော်ဟာဒကမာကြီးချက်လိုက်တဲ့သုံးတတ်တာဝက်သားကင်းကောင်းမှကောင်းဒကမာကြီးရဲ့ဟုတ်လားအဲ့တော့ဘယ်လိုဖြစ်နေတုံးဆိုတော့အတန်မဲမြည်တယ်တကြံအမြောက်လိုပဲအဆမ်းမပါဟုတ်မစွမ်းတာလည်းမပြောနဲ့ဟုတ်မှာမဟုတ်ပဲနော်ကျမ်းမချမ်းသာကြပါစေရှင်မရတို့မိတ္တခံယူကြရစီအေးကျမ်းမချမ်းသာကြပါစေပြီးတော့လဲစားတာဘယ်စွမ်းမလဲသူအင်္ဂါလေးတွေသူရှိတယ်နော်ဒါမို့ကမ္မထာလုပ်ငန်းဒီမှာတမထကမ္မထာဝိပဿနာကမ္မထာမေတ္တာကမ္မထာသူစီကံလေးတွေသူရှိတယ်အဲ့ဒီအင်္ဂါကြီးအောင်ကျင့်ရတယ်ဒါမို့ဘယ်ရအကြားလို့တော့ကောင်းပါတယ်ချမ်းသာကြပါစေချမ်းသာကြပါစေအမလေးသူ့မိတ္တာခံယူရတယ်ညမယ်ကိုလူကပြင်လူကိုရာကြရင်အမဲကြောက်ဖို့ကိုတပိတ်တာတော့ခုံစားတာနော်ဒီကြားထဲရှိသေးတယ်ဘုန်းကြီးတွေကလည်းစားတာပဲမသီလလည်းလူတွေလည်းစားတာမေတ္တာတွေလည်းပို့တာပဲမေတ္တာတုတ်တွေလည်းရွတ်တာပဲဖဲချစ်တော်မယ်ဟုတ်ဘူးလားဒါကြောင့်မစားရဘူးလို့တော့မပြောလို့ပါဘူးအသားစားတဲ့နိုင်ငံဆိုတော့
လာပြီလာခွေတလမှာနှစ်ရက်တစ်နှစ်ဆိုတော့20နဲ့4ရက်မများပါဘူးအဲ့ဒီရက်ကလေးကိုရှောင်ခြင်းပြီးတော့အသားစားတာမဖြစ်လေယောဂာများကြီးနော်အသားစားတဲ့အပြစ်တွေအများကြီးပဲနောက်ပြီးတော့ခန္ဓာကိုယ်မှာမရှိတဲ့ယောဂာကိုဖိတ်ခေါ်တယ်နော်အန္တရာယ်များတယ်အန္တရာယ်ဆိုတာမိစ္ဆာကောင်းပြီပေါ့အလွယ်တကူဝင်နေပူးနေကတ်နေတယ်နောက်ပြီးတော့မင်းကုန်းစတော်ကြီးအလိုပြောမလီဘုန်းကြီးတို့မင်းကုန်းစတော်ကြီးတနာတရား3နာရီ4နာရီဟောတော့စတော်ကြီးတော့ညောင်းမှာပဲလို့ဆိုတရားဓမ္မတွေတရားကြီးတွေကပလင်ဆင်းလာတော့ဒီလိုတော့ဝိုးပြုပြရစီဖရာဆိုတော့စတော်ကြီးကပြောတယ်လက်ကလေးကတခါကြီးတို့အသားနီးအသားနီးချမ်းသာသလိုနေဘုန်းကြီးတို့ကအသားမစားတော့မညောင်းတတ်ဘူးဗျာဒီပဲရှိတယ်နော်အဲ့ဒါဘုန်းကြီးတို့ကိုတွေးကိုကြားဘုန်းကြီးတို့ကအသားမစားတော့မညောင်းတတ်ဘူးဗျာအသားစားတော့အသားစားတော့ညောင်းတတ်တယ်အဲ့ဒါဒါကမာကြီးတွေမပြင်းနဲ့နော်အသားစားရင်ညောင်းတတ်တယ်အဲ့ဒါဘုန်းကြီးသတိထားကြည့်ဟုတ်တယ်ဟိုတခါတလေဘုန်းကြီးတို့ကြုံလို့ချင်းမရပါမစားတာမရှိပါဘူးသူကစားမိလိုက်ပြလင်မောကြည့်တယ်အသားစားမသွားတဲ့နေ့ပြလင်မောထိုင်သား၄နာရီထိုင်လာခါဘူးမလားအသားစားတော့ခါကျတဲ့တယ်။ဟောတာအတိတ်ပဲရှိတယ်။နော်။ဒါတော့ဒီအသားစားမှအသက်ရှိတာလားဆို။ကိုရှိရလူကြီးတွေအသားမစားဘဲနဲ့တတ်တတ်လို့စားအသက်ရှိတာလေအများကြီးပဲ။အဲ့တော့အခုတော့ဥပုံနေ။ဟဲ့သမီးရဲ့နှက်ပြင်ကဥပုံနေနော်။ခဏကြက်သားလေးကောင်းကောင်းကြော်တာ။နှက်ပြင်ကတထတဲ့စားပါဘူး။တထတဲ့စားတယ်ဆိုတော့အဖိတ်ကြီးကနေကအထူးစီမံထားတာ။နောက်ပြန်ကဥပုံနေဘူးဆိုကိုယ်တိုင်ကိုလှုပ်လိုက်သေးတယ်ဘုန်းကြီးတို့သာသနာ့ဘာနဲ့သာသနာ့အမှုမမှတ်မဲ့လေးတွေနေတာတွေကဒကမာကြီးတို့အချိန်ကနီးနေပြီနော်သွားဖို့ရလမ်းကပြင်းနေပြီဒီတော့လာခဲ့တဲ့လမ်းကဘာလဲကြမ်းထမ်းတဲ့ဘဝကလာကြတာသိချပြီသူ့ရဲ့အနေအထိုင်အစားအသောက်ကိုကြည့်အသားသိကြိုက်တယ်အသားစားမိသားစုထမင်းဝဲထိုင်လိုက်ဒီနဲ့တပြိုင်နဲ့မိသားစုရဲ့ထမင်းဝိုင်းထိုင်ရတဲ့အားလုံးဟာသူတို့မျက်လုံးနဲ့ဘယ်ကိုယဉ်ကြည့်လဲပြောပြောကိုကြည့်တာပြောအသားဘွက်ကြည့်တာပဲမဟုတ်လားဘာသာပါတယ်နဗီရေပဲပြောအတို့ဘယ်သူမှမကြည့်ဘူးအသားဘွက်ကြည့်တာဘာသာပါတယ်အဲ့ဒါဗီဇာလေးနော်အတိတ်ရဲ့အရင်နမိတ်ဗီဇာအတိတ်ရဲ့အရှိန်ကြီးပေါ်လာဒီတော့ထောက်ရှုကြည့်ရင်အတိတ်ကဘယ်ဘဝနဲ့နှီးတယ်လဲမေးရင်ကြံထမ်းတဲ့ဘဝလွယ်လွယ်ပြောရင်အသားစားဘလူဘဝနဲ့နှီးတယ်မြန်မာနိုင်ငံလည်းဘလူပေါ်တဲ့နိုင်ငံရဲ့အကူနဲ့ဘလူတွေနေတဲ့နိုင်ငံနော်အဲ့ဒါလေးသတိထားပြီးတော့ထိမ့်သိမ့်ပါလို့နှစ်ချက်ရှိပါယမဒအသားစားကျူးတယ်ဒီတော့ဥပုံနေလဲစားတယ်ဥပုံနေစားနေအောင်သူစားတော့ပဲရတကကစီစဉ်ပေးရတယ်ခိုးစားတယ်နော်ဥပုံလည်းမဆောင်တော့ဒီတော့ဥပုံမဆောင်တော့မင်းသစ္စာမင်းဂရိတွေလည်းမကြည့်တော့ဘူးမင်းကျင့်နေလဲမကျင့်တော့ဘူးတိုင်းသူပြည်သားပေါ်ထားရမယ်ကရုဏာမေတ္တာလည်းသူနှလုံးသားတွေကြံထမ်းသွားပြီရက်ဆက်သွားပြီဒီနေ့ကျတော့ဥပုံနေတယ်နေမနဲ့စားတော့ပွက်တော့တယ်လေရတယ်ညနေစားကြတော့ရာတကကအသားခွေးစားသွားမရတာနဲ့အပြင်ထွက်အသားစားတော့လူသေးကောင်တွေ့တာနဲ့ပေါင်သားလီချက်ကျွေးလိုက်တာတခါတဲ့အဲ့ဒီနေ့နဲ့လူသားစားတော့တာနောက်ဆုံးလူဆိုးကြီးဖြစ်တယ်ပြောကြပါအဲ့တုဒ္ဒတော်မနဲ့တွေ့တဲ့အခါကျတော့ညောင်မင်းဆောင်နာကိုတရားတစ်ပါးတော့မင်းနေရဲ့လက်ချောင်းတွေးနဲ့ညောင်မြိတ်ရေသွမ်းမယ်ညောင်ခိုင်းနေကောင်းဆွဲပြီးရင့်နှက်ပူဇော်မယ်ဆိုတဲ့ဂတိရှိလို့ပြရ
ယမထဟာနောက်ဆုံးလူသားဆလာတော့ပောရိတာရလို့ဖြစ်တာနော်ပောရိတာကလူသားအထစားတတ်တဲ့သူတဲ့ပောရိတာရဆိုတာလူသားစားတဲ့သူပါဒီတော့ပောရိတာရနဲ့သုတတော်မှာဆုံရတော့ပောရိတာရကမေးတယ်ဆရာတဲ့နန်းတော်ပြန်ပြီးတော့ဖမ်းလာတယ်တော့တဲ့ရောက်တော့နန်းတော်ကခဏပြန်မရစီဘာဖြစ်လို့လဲလမ်းမှာနန္ဒဘုံနာနဲ့တွေ့တယ်။ငါနှစ်ပေါင်းများစွာမျှော်လင့်ခဲ့တယ်။ငါနာကျင်လာတဲ့တရားခဏိနာရမှာနန်းတော်ကစောင့်ပါ။ရေမို့ချိုးပြီးရင်နန်းတော်ပြန်လာပြီးတရားနာပါမယ်ဆိုတဲ့ကတိပြက်မှာရဲ့နောက်ပြီးတော့ငါအနာကျင်ဆုံးသောတရားမနာရတာဒါလေးနှစ်ခုပဲငါဝန်းနေတယ်။ဒါကြောင့်သင်ဖြစ်နိုင်ရင်ငါ့ကိုခိတ္တခွင့်ပေးပါနန်းတော်ပြန်တရားနာပြရစေလို့ခွင့်ရလို့နန်းတော်ပြန်တရားနာတရားနာပြီးပြန်လာတယ်ပြန်လာတော့အဲ့ဒီမှာဗောဓိတာရကမေးတယ်ဆရာတဲ့နန်းတော်ပြန်ဘောက်ထားတယ်နန်းတော်ပြန်စဉ်တုန်းကယုတ်နေနန်းတော်ကပြန်လာတဲ့ယုတ်ဘူးတော့တရားနာလာပြီလीတရားသိလာပြီလीဒီတော့ဆရာရဲ့မျက်နှာတွေလည်းကြီးလူဆရာဝေရမဲ့လူရဲ့မျက်နှာမျိုးမဟုတ်ဘူးကြောက်လိုက်နဲ့စိတ်ညွန့်တဲ့စိတ်လေတစ်စက်မှမပေါ်ဆရာဘာသွားလို့တာတရားသွားတယ်တရားဆိုတာပါအဲ့ဒီတရားကျုံနာခြင်းနေဆိုတော့အဲ့ဒီမှာသုတတော်ကပြောတယ်အဓမ္မိကတလौတ္တတနိစ္စံလောဟိတပါဏိနောဓာတိသစ္ဆံကုတော်ဓမ္မပိဋ္ဌုတ်တဝကရိတတိပရိသတာပရိသတာနိစ္စံလောဟိတပါဠိနောအမြဲတမ်းသွေးစွန်းသောလက်ရှိသောသွေးညီနှံ့၍နေသောလက်ရှိသောဒီလက်ဟာသွေးစွန်းနေသွေးညီနှံ့နေဓမ္မကြီးတွေသတိထားနော်တိုင်သာစားဖို့အလုံးစားဖို့ခင်ဗျားတို့ခုတ်ထင်နေတာပြီးတော့အကုန်ဝိုင်းစားတာပဲဒီကလေးကိုတော့မစားလိုက်အောင်မလားအယိုးလေးတော့ကြိုက်လိုက်ရတယ်စတော့ကိုဖတ်စားပြတယ်ဒီလိုနော်ဒါကြောင့်နိစ္စံလောဟိတပါဏိနောအမြဲတမ်းသွေးစွန်းတော့လက်သွေးညီနံသိရင်နေတော့လက်ရှိတော့လौတ္တတာကြမ်းကျုပ်တော့နှလုံးသားရှိတော့အဓမ္မိကတာသူတော်ဓမ္မနှလုံးသားမှာဒီဇက်ကမှာမတည်တော့ယတ္တအကျင့်ပုဂ္ဂိုလ်ဟာသစ္စံသစ္စာတရားသည်နတ်တိရှိနတ္တိသစ္စာကုတော်ဓမ္မောတတ္တထုသစ္စာမရှိသစ္စာမတည်တဲ့ပုဂ္ဂိုလ်ဟာဓမ္မောဓမ္မဆိုသောတရားသည်ကုတော်အထိအဘယ်မှလင်တည်ရှိနိုင်ပါတော့အန်ဒီအဲ့ဒီစကားတွေထဲမှာလူရင်းပြောချင်တာနတ္တိသစ္စာကုတော်ဓမ္မသစ္စာမတည်ရင်ဓမ္မမတည်ဘူးမှန်နော်သစ္စာမတည်ရင်ဓမ္မမတည်ဒါဖြင့်ဖရာစကားဖရာတရားတွေကမာကြီးတွေမနာရဘူးလားမေးအာမထုတ်ရဘူးလားမေးတည်ရလားမေးအဲ့ဒါဘာဖြစ်လို့သစ္စာမတည်လို့သစ္စာမတည်လို့ပြောရင်သူတို့ကြိုက်မှာမဟုတ်ဘူးဘုသားမပါလင်းကားမချောလိမ့်သာလိမ့်မယ်လိမ့်သာလိမ့်မယ်နော်သစ္စာမတည်ရင်ဓမ္မမတည်ဘူးဒီတော့ဓမ္မတီအောင်မလုပ်ကြမလဲလို့မေးရင်တစ္ဆာတီအောင်ထိမ့်ပါလူမှလူတစ္ဆာရှိတယ်။ဘုန်းကြီးမှဘုန်းကြီးတစ္ဆာရှိတယ်။သီလရှင်မှလည်းသီလရှင်တစ္ဆာရှိတယ်။ဒီတော့တစ္ဆာတီမှဓမ္မတီတယ်။တစ္ဆာရဲ့အကျိုးစားပြီးထိမ့်ပါလို့ဒီလိုပြောချင်တာ။လာပြီလာကွယ်ဥပုံနေတွေမှဥပုံကျိုးစားစောင့်ပါ။အဲ့ဒီနေ့မှတတ်တတ်လို့စားပါ။သုံးကသစ္စာမြဲအောင်ထိမ့်ပါသစ္စာမြဲအောင်ထိမ့်ပါဆိုတာကိုကျင့်ကောင်းကျင့်ပါဟုတ်ဘူးလားဒီတော့တန်ဝေကတွေမရဘူးလားလို့မေးတော့ရကြတာပဲနော်အရာခသိမ့်နိုင်ကိုကြည့်တဲ့နေရာမှာရိုးရိုးမျက်လုံးလေးနဲ့မကြည့်ဘူးသူပင်ကိုရှိတဲ့သဘာဝအဖြစ်မှန်ကိုမြင်အောင်ကြည့်အဲ့ဒီအဖြစ်မှန်ကိုမြင်အောင်ကြည့်တဲ့ညာဂံဗီရညာခေါ်တယ်ဘာညာလဲစူးစူးဆိုင်ဆိုင်ကြည်တာဂံဗီရညာဂံဗီရညာပေါ်ရင်တန်ဝေကညာဖြစ်တယ်ဂံဗီရညာပေါ်ရင်တန်ဝေကညာဖြစ်တာဟ
ုမလူတယောက်ကိုမြင်လိုက်တယ်ရုပ်လက္ခဏာရဲ့အတွင်းပြင်ကိုတဘာဝအတန်အဖြစ်မှန်တိုင်းမြင်ရင်တက်မဲ့မှုဆိုတဲ့စိတ်ဟာဖြစ်အောင်မလားဖြစ်အောင်မလားဖြစ်ပါဘူးဟောရဲအောင်လို့ဆုံးမြသူစားလို့မရှိတော့ရုပ်ပဲရှိတယ်နာမ်ပဲရှိတယ်အတွင်းပြင်လှန်လို့ပြီးကြည့်လိုက်လို့ရှိရင်အတုပဆိုတဲ့အချင်းရာတွားတွေ့မယ်အဘောအကြီးလေးဖုံးတာနော်အဲ့ဒါကအဝိဇ္ဇာဖုံးလိုက်တော့အမလီချစ်စရာလေးနဲ့အမြန်နိုးစရာလေးရဲ့ तू ကဘယ်လိုပြုံးပြတာ तू ကဘယ်လိုဟောအဲ့ဒါဘာလဲလို့ဆို तू ရှိနေတဲ့အဖြစ်မှန်ကိုမမြင်တာမမြင်တာအဲ့ဒီရှိနေတဲ့အဖြစ်မှန်ကိုရှိတဲ့အတိုင်းလေးအဖြစ်မှန်အတိုင်းလေးမြင်အောင်ကြည့်တာဘာညာလဲဂံဗီရာညာအဲ့ဒီဂံဗီရာညာပေါ်ရင်တံဝေကညာဖြစ်တယ်ဘာဖြစ်သွားလဲအဲအတူပါကောင်းအသေးကောင်းကြီးတော့သူလည်းသိမယ်ငါလည်းသိမယ်ဒီလိုမဟုတ်လားဒါပြန်အဲ့ဒီတံဝေကဓမ္မတွေဘုန်းကြီးတို့ဒကမာကြီးတွေတကားတွေမဖြစ်ဘူးလားဆိုတော့ဖြစ်ပါတယ်ตาวิกาဖြစ်เสียတယ်ก็ไม่တွေ့ဘူးล่ะဆိုတော့တွေ့တယ်မอยากဘူးล่ะဆိုတော့မแย่ล่ะล่ะဆိုတော့မแย่ไม่แย่หรอกตังเงินจิ้นเดียวส่งเลยจานีกันไล่ไปยีตึงจุ่มแม่โหแท้ไล่แน่แท้ล่ะสั่วจาล้วจาออจาหิจาတော့จานะหลูเนี่ยบาดิเอ้ฉีดว่านอกเลยเว้ตะนี่ดูแล้วเว้ยดีแท้นอกซုံးย่อออกมาเว้ยหอกถาเว้ยยีญูပြီးတော့မျက်စိမျက်နာပြည့်မတွေ့ဘူးလားတံဝေကမဖြစ်ဘူးလားဖြစ်တယ်အဲ့တံဝေကမြဲသလားဆိုကြည့်ဩပြန်လဲလာရောပေလန်းပေါ်လဲရောက်တယောက်တယောက်တို့စိတ်ပြီးတဟဲဟဲပဲမဟုတ်လားမန်းလေးတောင်လဲရောက်ပြီးတော့ကုန်ရော